ဒီတခါလေးလာမှာကျွန်တော်တို့ Adobe Indesign CSS ထဲမှာ arranging object အကြောင်းဖြစ်ပါတယ်ကျွန်တော်တို့ဒီမှာ polygon tool လေးတွေဆွဲတဲ့ object လေးတွေကိုဆွဲတဲ့အခါမှာဒါဒီနေရာမှာကျွန်တော်20နောက်ပြီးတော့ဒီနေရာမှာ5လောက်ထားလိုက်မှာပေါ့နော်5 size ဒါဆိုရင် star လေးတစ်လုံးရတော့တယ်ကဲ shift ရဲ့ order ရနေပြီးတော့ကျွန်တော်ဖိပြီးတော့ဆွဲတာပေါ့နော်ဒီကောင်ဖိပြီးတော့ဆွဲတယ်သို့မဟုတ်အကြည့်သေးလုပ်ချင်တယ်ဆိုရင် move to နဲ့ selection to နဲ့ shift ရဲ့ order ရနေပြီးတော့အကြည့်သေးလုပ်လို့ရတယ်နော်ဒီထက်မှာ color ထည့်ချင်တယ်ဆိုရင်တော့ဒါ fake color အဝါရောင်ထည့်လိုက်မယ်နော်ကဲနောက်ထပ်ကျွန်တော်တို့က rectangle tool တစ်ခုယူပါမယ် shift လေးကိုနှိပ်ပြီးတော့ဆွဲမယ် color ထည့်မယ်အစိမ်းရောင်ထည့်မယ်နော်ဒီကောင်နဲ့ဒီကောင်ကဒီအခု star လေးကအောက်မှာရောက်နေတာပေါ့နော်အဲ့ကောင်လေးကို star လေးကိုအပေါ်ပို့ချင်တယ်ဆိုရင် right click ထောက်ပါတယ် arrange bring to print ဒါဆိုရင်ဒီကောင်ကအပေါ်ရောက်သွားပြီပေါ့နော်ကဲဒါဆိုရင်ဒီနေရာမှာobject တွေအများကြီးဖြစ်နေတဲ့အခါမှာအဲ့လိုမျိုးတွေ arranging items ဆိုပြီးတော့လုပ်ပေးရတယ်။ကဲဒီကောင်ကကျွန်တော်နောက်ထပ်တစ်ခုကိုထပ်ဖောက်ရှင်တယ် polygon tool ဒီကောင်ကို0ထားကြည့်လိုက်ပါမယ်။ Okayဒါဆိုရင်3ကန်လေးတစ်ခုရောက်သွားပြီပေါ့နော်အဲ့ဒီ3ကန်လေးပေါ်မှာကျွန်တော်တို့ကကာလာဖြစ်မယ်ဒီကာလာလေးပေါ့နော်အဲ့ကောင်လေးကိုအကြည့်သေးလုပ်ချင်တယ်ဆိုရင် shift ရဲ့ order ရယ်နဲ့ဒီ3ကန်တုံးလေးကိုအကြည့်သေးလုပ်လို့ရတယ်ဒီ star လေးကိုတော့ကျွန်တော်တို့ကဒီနေရာလေးမှာထည့်ချင်တယ်ဒါမဲ့ star လေးကမပေါ်လာဘူးပေါ့နော်မပေါ်လာဘူးဆိုရင်သူ့ကိုကျွန်တော်တို့က arranging item ဆိုပြီးတော့လုပ်ပေးရမယ် right click ထောက်မယ် arrange ကနေပြီးတော့ bring to print ကြက်ဒီကောင်လေးကို color ထည့်မယ်အဖြူရောင် color paper color နော်ကြက်ဒီကောင်လေးကိုအပေါ်ပြင်တင်ရှင်တယ်ဒီ3ကန်ကောင်လေးကိုအပေါ်ပြင်တင်ရှင်တယ်ဆိုရင် right click ထောက် arrange bring to print အဲ့လိုမျိုးလေးလုပ်လို့ရတယ်ဒီ star လေးကိုနောက်ကိုပို့ချင်တယ်ဆိုရင် right click ထောက် arrange send to back နောက်ကိုရောက်သွားပြီပေါ့နော်ကဲဒီအစိမ်းရောင်လေးကိုလည်းနောက်ကိုပို့ချင်ဒီအဝါရောင်ခြေပွင့်လေးကိုနောက်ကိုပို့ချင်တယ် right click ထောက် arrange send to back send backward ဒီလိုပေါ့နော်ကဲအရှိကိုဒီခြေပွင့်လေးကိုအရှိကိုပို့ချင်တယ် right click ထောက် arrange bring to print ပေါ့နော်ကဲဒီနေရာမှာအဲ့လိုမျိုးလုပ်တဲ့အခါမှာ right click ထောက်မယ် arrange bring to print ဒီလိုမျိုးတွေလုပ်လို့ရတယ်ပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ဒီကောင်နောက်ကိုပို့ရှင်တယ် right click ထောက် arrange send to back ကဲဒီတခါဒီ3ကန်လေးကိုနောက်ကိုပို့ရှင်တယ်ဒီအဖြူရောင်ခြေပွင့်လေးကိုအရှိကိုပို့ရှင်တယ်ဆိုရင် right click ထောက် arrange send to back ဒါဆိုရင်ဒီအစိမ်းရောင်လေးကိုနောက်ကိုပို့ရှင်တယ်အဝါရောင်ခြေပွင့်လေးကိုအပေါ်တင်ရှင်တယ်ဆိုရင်ဒီအစိမ်းရောင်ကိုနောက်ကိုပို့လိုက် right click ထောက်ပါမယ် arrange ကနေပြီးတော့ send to back ဒါဆိုရင်ဒါ arranging object ပေါ့နော်ကိုက object တစ်ခုကိုအပေါ်မှာထားရှင်တယ်ဒီ object ခြေပွင့်အဝါရောင်ခြေပွင့်နေရာကိုအောက်ကိုပို့ရှင်တယ် right click ထောက် arrange send to back ဒီလိုမျိုးတွေလုပ်လို့ရတယ်နော်ကဲဒါဆိုရင် object တွေကိုအခြေအနောက်ပို့ရှင်တဲ့အခါကျတော့ right click ထောက် arrange bring to print ဆိုတာအရှိကိုပို့တာပါ shift control ခွင့်ပိတ်နော် bring to backward ဆိုတာနောက်ကိုပို့တာပါ
bring to backward နောက်ကိုပို့တယ်ဆိုရင် bring to backward bring to bring forward ဆိုတာအရှိကိုပို့တယ် send backward နောက်ကိုပို့တယ် send to back နောက်ဆုံးကိုပို့တယ်ဒါဆိုရင်ဒီနေရာမှာ arrange object ဆိုတဲ့အကြောင်းကိုနားလည်မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်